အိန္ဒိယအစိုးရရဲ့လေယာစိုက်ပျိုးရေးဥပဒေသစ်ကြောင့်ကောက်ဘဲသိမ်းနှံတွေဈေးပြတ်သွားမှာကိုမကျေနပ်တဲ့ပန်ချန်းနဲ့ဟာရာနာပြည်နယ်ကနယူးဒယ်လီကိုခြေတက်လာနေတဲ့လေသမားတွေဟာအဝေးပြေးလမ်းမကြီးတွေကိုပိတ်ပြီးဆန္ဒပြနေတာ၃ရက်ရှိလာနေပါပြီ။လမ်းတွေပိတ်ဆို့ထားတာကိုဖယ်ရှားပေးရင်စစ်စစ်ညှိနှိုင်းမှုတွေလုပ်မယ်ဆိုတဲ့အစိုးရရဲ့ကမ်းလှမ်းချက်ကိုလည်းမနေ့ကပဲပယ်ချလိုက်ပါတယ်။ထောင်နဲ့ချီးတဲ့အိန္ဒိယလေသမားတွေဟာဥပဒေသစ်၃ခုစလုံးကိုဖယ်ရှားပေးဖို့တောင်းဆိုနေတာဖြစ်ပြီးအစိုးရကအရင်ကစံတွေကိုအာမခံစေနဲ့ဝယ်ယူတာကိုရပ်တန့်လိုက်ပြီးပုဂ္ဂလိကတွေကိုလွတ်လွတ်လပ်လပ်ရောင်းချဖို့ဒီဥပဒေတွေကပြတ်ချန်းထားတာဖြစ်ပါတယ်ဒီအတိုင်းသာဆက်သွားရင်အကုန်သေးကုန်တော့မှာမို့ဒီကိုလာခဲ့ကြတာပါအိမ်ထဲမှာနေပြီးသေးမဲ့စားအစိုးရနားကိုလာပြီးသေးပါမယ်ကျွန်တော်တို့လေသမားတွေကိုဒုက္ခရောက်အောင်သူတို့လုပ်တာပါစင်ရဲသာကြုံးမွေးတွေကြောင်းဒီအစိုးရမင်းတွေမသိပါဘူးဗျာလေယာပြုတ်ပြင်ပြောင်းလဲရေးအတွက်လိုအပ်တဲ့ဥပဒေတွေဖြစ်ပြီးလေသမားတွေနဲ့ဈေးကွက်ထဲကိုလွတ်လပ်စွာရောင်းချနိုင်ပြီးကုန်ထုတ်လုပ်မှုအပြိုင်ဆိုင်တိုးတက်လာမယ်လို့အစိုးရကဆိုနေတာဖြစ်ပါတယ်။ဝန်ကြီးချုပ်မိုဒီကလေသမားကိုယ်စားလှယ်တွေနဲ့ဒီဇင်ဘာ3ရက်နေ့ကျရင်ဆွေးနွေးမယ်လို့ကန့်လန့်တာကိုလည်းလေသမားတွေကပယ်ချခဲ့ပါတယ်။နယူးဒယ်လီတွေကိုဝင်ဖို့စူးစမ်းနေတဲ့လေသမားတွေကိုရဲတွေကပိတ်ဆို့ထားရကအထူးကြုံနေဖြစ်ခဲ့ပြီးနောက်တရမှာအစိုးရကကန့်လန့်မှုလုပ်လာတာဖြစ်ပါတယ်။မနေ့ကကမ်းလှမ်းချက်ကတော့ပြည်ထောင်စုဝန်ကြီးအာမေရှားကပြုလုပ်ခဲ့တာဖြစ်ပြီးဖိတ်ဆို့ထားတဲ့အဝေးပြေးလမ်းမတွေကနေဖယ်ရှားပြီးနယူးဒယ်လီကအစိုးရတတ်မှတ်ပေးထားတဲ့နေရာကိုပြောင်းရွှေ့ဆန္ဒပြဖို့ပြောခဲ့တာဖြစ်ပါတယ်။လူဦးရေ 1.3 ဘီလီယံရှိတဲ့အိန္ဒိယရဲ့ထောက်ဝက်တော်ရှိတဲ့လေသမားတွေရဲ့ထုတ်ကုန်ဟာတနိုင်ငံလုံးရဲ့အသက်တင်ထုတ်လုပ်မှုရဲ့15%လောက်ရှိနေပြီးဒေါ်လာ3 trillion နီးပါးရှိပါတယ်။